ီဇင်မာလာရှိရနေ့သတင်းအစီအစဉ်တွေကိုတင်ဆက်ပေးတော့မှာပါဒီကနေ့သတင်းတွေမှာတော့တရားစီရင်ရေးမှာအာဂရီတရားတွေလွှမ်းခြုံလျက်ရှိတာကိုတွေ့ရတယ်လို့ပြည်သူ့လွှတ်တော်တရားစီရင်ရေးဥပဒေရေးရာနဲ့တိုင်ကြားစာများအတနာခန်းစာများစီစစ်ဆောင်ရွက်ရေးကော်မတီကအစီရင်ခံစာတင်ပြရတဲ့ဆိုတဲ့သတင်းနေပြည်တော်စီရင်တရားရုံးကအသက်68နှစ်အရွယ်ရှိအမျိုးသား2ဦးနဲ့ကလေးငယ်4ဦးတို့ရဲ့ဖခင်2ဦးတို့ကိုကျူးကျော်နေထိုင်သူအဖြစ်သတ်မှတ်ပြီးထောင်ဒဏ်တလချမှတ်ခဲ့ရဆိုတဲ့သတင်းတရားရီထောင်မှာဖမ်းဆီးခံထားရတဲ့ចောင်းသားတွေနဲ့ဝင်းရံသူတွေကိုရုံးထုတ်ရမှာလက်ရှိအစိုးရကသာចောင်းသားတွေကိုအမြန်ဆုံးလွှတ်ပေးဖို့ဘာကသများအဖွဲ့ချုပ်ဥက္ကဋ္ဌကိုကျော်ကိုကိုကမှတ်ချက်ပေးပြောကြားခဲ့ရဆိုတဲ့သတင်းမြန်မာနိုင်ငံလူ့အခွင့်အရေးကော်မရှင်ကလွတ်လပ်တဲ့အဖွဲ့အစည်းဖြစ်ဖို့အစိုးရသစ်လက်ထက်မှာဘတ်ဂျက်ကိုလွှတ်တော်ကနေဓာတ်ရိုက်တောင်းခံမယ်ဆိုတဲ့သတင်း NPT ရဲ့အပူးနံပါတ်စင်ကတ်တွေကိုစံကင်းစီ75ဒိန်သတ်မှတ်ပြီးလေလံစနစ်နဲ့ရောင်းချဖို့ရှိရဲဆိုတဲ့သတင်းတွေပါဝင်ပါတယ်။တရားစီရင်ရေးမှာအာဂရီတရားတွေလွှမ်းခြုံနေတာကိုတွေ့ရတယ်လို့ပြည်သူ့လွှတ်တော်တရားစီရင်ရေးဥပဒေရေးရာနဲ့တိုင်ကြားစာများအတနာခန်းစာများစီစစ်ဆောင်ရွက်ရေးကော်မတီရဲ့ပြည်သူ့လွှတ်တော်ကိုတင်ပြတဲ့အစီရင်ခံစာမှာဖော်ပြခဲ့ပါတယ်။ဒီဇင်ဘာ၈ရက်ကပထမအကြိမ်ပြည်သူ့လွှတ်တော်73ကြိမ်မြောက်ပုံမှန်အစည်းအဝေးမှာပြည်သူ့လွှတ်တော်တရားစီရင်ရေးဥပဒေရေးရာနဲ့တိုင်ကြားစာများအတနာခန်းစာများစီစစ်ဆောင်ရွက်ရေးကော်မတီကတင်သွင်းတဲ့အစီရင်ခံစာမှာဖော်ပြထားတာပါ။အစီရင်ခံစာမှာတရားသူကြီးအစင်စင်ဟာအထက်တရားသူကြီးအစင်စင်ရဲ့ကြည့်ချက်မှုနဲ့ဆောင်ရွက်ရမှာအပေးအယူကိစ္စကွင်းဆက်တွေရှိတာကိုတွေ့ရကြောင်းအလားတူဥပဒေဝန်ထမ်းအစင်စင်မှာလည်းကြည့်ချက်သူအစင်စင်နဲ့ရေပုံရအဖြစ်ကွင်းဆက်တွေရှိနေပြီးနားလည်မှုနဲ့ဆောင်ရွက်လျက်ရှိတဲ့အခြေအနေတွေကိုပြစ်မှုတွေမှာတွေ့ရကြောင်းလည်းဖော်ပြထားပါတယ်နိုင်ငံတော်အကြီးအကဲနဲ့ဖွဲ့စည်းပုံအခြေခံဥပဒေကပေးအပ်တဲ့အခွင့်အရေးတွေရပြည်အောင်စုလွတ်တော်ချုပ်နဲ့ပြည်နယ်တိုင်းဒေသကြီးလွတ်တော်တရားသူကြီးချုပ်တွေရဲ့ထောက်ခံချက်အသေးသေးနဲ့တာဝန်ထမ်းဆောင်ခွင့်ရကြတဲ့တရားသူကြီးတွေမှာတရားသူကြီးချုပ်တွေရဲ့လွှမ်းမိုးမှုကနေလုကင်းနိုင်မှာမဟုတ်တာကိုတွေ့ရကြောင်းလည်းအစီရင်ခံစာမှာထည့်သွင်းဖော်ပြထားပါသေးတယ်။တရားစီရင်ရေးဟာတရားသူကြီးတွေနဲ့သာသက်ဆိုင်တာမဟုတ်ဘဲဥပဒေအရာရှိတွေ၊ရှေ့နေရှေ့ရတွေ၊တရားစွဲအဖွဲ့အစည်းတွေ၊တရားရုံးဝန်ထမ်းတွေနဲ့စင်စာလူလင်အထိပါဝင်ပတ်သက်လျက်ရှိတဲ့အတွက်အာဂရိကင်းရှင်းမှုအထူးလိုအပ်တယ်လို့အစီရင်ခံစာမှာပါရှိပါတယ်။ဒါအပြင်ဖွဲ့စည်းပုံအခြေခံဥပဒေအရနိုင်ငံတော်သမ္မတဟာပြည်ထောင်စုတရားသူကြီးချုပ်ကိုခန့်အပ်ခြင်းပြည်ထောင်စုတရားလွှတ်တော်ချုပ်တရားသူကြီးများခန့်အပ်ခြင်းလုပ်ပိုင်ခွင့်ပြဋ္ဌာန်းပေးထားတဲ့အတွက်ဗတ်လိုက်တဲ့တွင်ပြင်ဖြစ်ပေါ်စေတယ်လို့လည်းဖော်ပြထားပါတယ်။အုပ်ချုပ်မှုအပိုင်းကတရားစီရင်ရေးလွတ်လပ်ခွင့်ကိုလွှမ်းမိုးနေတာကိုတွေ့ရတယ်လို့လည်းအစီရင်ခံစာမှာရေးသားထားပါသေးတယ်။နေပြည်တော်ကောင်စီနယ်မြေစဘူသီရိမြို့နယ်စီပင်တာယာတရားရုံးကနေအသက်68နှစ်အရွယ်ရှိအမျိုးသားတဦးနဲ့ကလေးငယ်4ဦးတို့ရဲ့ဖခင်တဦးတို့ကိုကျူးကျော်နေထိုင်သူအဖြစ်သတ်မှတ်ပြီးစီပင်ဥပဒေပုံမှန်28အရထောင်ဒဏ်တလချမှတ်ခဲ့ပါတယ်။ဒီဇင်ဘာလ၈ရက်နေ့ကနေပြည်တော်စပူတီရီမြို့နယ်စီပင်တရားရုံးရဲ့တရားသူကြီးဒေါ်မိမိတန်းကစီပင်ဥပဒေပုံမှန်28အရအသက်68နှစ်ရှိဦးချစ်အောင်နဲ့ကလေးငယ်၄ယောက်တို့ရဲ့ဖခင်ဦးအောင်စောမိုးတို့နှစ်ဦးကိုထောင်ဒဏ်တစ်လချမှတ်ခဲ့တာပါ။ဒါအပြင်စီပင်ဥပဒေပုံမှန်26အရထောင်ဒဏ်နှစ်လချခံပြီးနောက်အခုစီပင်ဥပဒေပုံမှန်28နဲ့ဆက်လက်တရားစွဲဆိုပြီးအမိန့်ချမှတ်ခဲ့တာကိုဦးချစ်အောင်ကအခုလိုပြောထားပါတယ်။ညွန်ရင်းကတော့၄နှစ်လောက်ပြီးသွားပြီ2017တည်းကဘာဘာမှုတော့ပါကျူးကျော်ကျူးကျော်အရင်ပါ26နဲ့26နဲ့2လကြာပြီထောင်2လကြာပြီပါအခုက29နဲ့ထပ်ပြီ29နဲ့ဆွဲထားတာအခုလက်ရှိကရုံးချင်းဘယ်လောက်ရှိပါ යි လဲရုံးချင်းကတော့ဟုတ်တယ်17လလောက်ရှိပါပြီဟုတ်ဟုတ်အခုကတော့အမေချာဟုတ်တယ်ဟုတ်တယ်ဟုတ်တယ်ဟုတ်ပဲဒါအပြင်အခုလက်ရှိနေရာမှာနေထိုင်ခဲ့တာဟာ73နှစ်နီးပါးရှိခဲ့ပြီးအခုချိန်ကြာမှကျူးကျော်ဆိုပြီးထောင်ချခံရတာကိုလည်းဦးချစ်အောင်ရဲ့ဇနီးကအခုလိုပြောပါတယ်အိမ်တော်ကြာရတဲ့ကျမနေရကျမမျိုးတဲ့မမွေနာတော့ဆိုတော့တော်တော့ထွက်ဝဲရပါအဲတော်တဲ့တော်ယူအောင်ပါအဲတော်ယူအောင်ကျမနှစ်ယောက်လည်းမတော်ရဘူးလို့အချိန်ရည်ဟိုဘက်ကတော်ဒီဘက်ကတော်ရေခြားခြားပပနဲ့ကျမပဲနေသေးရပါတယ်အခုကတာနာရေးဖြစ်လာမှကျမတို့ကိုကျူးကျော်ဆိုလို့အားရင်ဟိုထောင်ကြပါတယ်ဦးအောင်စောမိုးရဲ့ဇနီးဖြစ်သူဒေါခင်ဆွေငင်းကစီပင်ဥပဒေနဲ့ထောင်ချခံရတာနဲ့ပတ်သက်ပြီးကြံရစ်ခဲ့တဲ့မိသားစုဝင်တွေအဆင်မပြေတဲ့အကြောင်းကိုလည်းအခုလိုပြောပါတယ်။ကျွန်တော်တို့မိသားစုဘဝရဲ့အိမ်နားမှာစီယိုကရဲ့ကိုညှားရတဲ့လူကတို့တင်နိုင်ရကျွန်မတို့ကြာခု29နှစ်ဆွဲရမ26လဲဆွဲတာပဲ။နားအဲ့လူကြာလည်းဟုံးနားထားပဲ။ကျွန်မတို့ပြောပြလဲပြောပြလို့မရဘူး။ဒီမဲ့ပြောလို့မရဘူးဒီမဲ့ပြောမများကျမဘယ်သာပြောမှာနေပြည်တော်ဒက္ခိဏသီရိမြို့နယ်နေမြေ73အမှတ်6ရပ်ကွက်
တမာပင်ကုန်းကျေးရွာမှာနေထိုင်တဲ့ဒေသခံတွေကိုကျူးကျော်အဖြစ်သတ်မှတ်ပြီးနေပြည်တော်ကောင်စီနယ်မြေတမရဒိုင်းရိုက်အုပ်ချုပ်တဲ့နယ်မြေမှာစီမံတရားသူကြီးဒေါ်မိမိတန်းကပုံမှန်26အရာ2015ခုနှစ်ဇန်နဝါရီလ1ရက်နေ့ကအသက်84နှစ်ရှိဦးအောင်ဝင်းဇန်နဝါရီလ9ရက်နေ့ကအသက်68နှစ်ရှိဦးငချွန်အသက်82နှစ်အရွယ်အဖွားဒေါ်ညိုနဲ့ဖေဖော်ဝါရီလ29ရက်နေ့ကအသက်88နှစ်အရွယ်အဖွားဒေါ်တင်လှိုင်တို့ကိုလည်းထောင်ဒဏ်တစ်လစီအတီးတီးချမှတ်ခဲ့မှုပါတယ်။အရင်ကလည်းကျူးကျော်နေထိုင်သူတွေအဖြစ်သတ်မှတ်ပြီးစီပင်ဥပဒေပုံမှန်26အရထောင်ဒဏ်နှစ်လကြာခံခဲ့ပြီးဖြစ်ပေမဲ့အဆောက်အဦနေအိမ်တွေကိုဖယ်ရှားပေးမှုမရှိဘူးလို့ဆိုကာအခုလိုမျိုးဥပဒေပုံမှန်29အရဆက်လက်တရားစွဲဆိုခဲ့တာဖြစ်တယ်လို့ဒေသခံတွေကပြောပါတယ်။ဒီမိုကရေစီပညာရေးသပိတ်စစ်ကြောင်းကဖမ်းဆီးခံចောင်းသားတွေနဲ့ဝန်ရံသူတွေကိုတာယာရီမြို့နယ်တရားရုံးမှာဒီဇင်ဘာလ8ရက်နေ့က29ချိန်မြောက်ယုံချိန်အဖြစ်ယုံထုတ်ဆစ်ဆေးခဲ့ပါတယ်야웨베라베리코라야리셰라베우데니미노미노쇼쇼예라보아우야미예라보아우야미용쟁마바가다먀푸죠옥크라피드고조고고고파타마송쟁피드바데용톡케비띠엘로피드예무포면고래셀랏세세게바데디즈마라시에네용쟁마쩨마이무고나죠အာမခံရှောက်ထားတဲ့ចောင်းသားနဲ့ဝင်းရံသူနှစ်ဦးကိုအာမခံပေးခဲ့ပါတယ်။ဒီယုံချိန်မှာပထမဦးဆုံးအကြိမ်ဖြစ်တပေါင်းနဲ့ယုံထုတ်ခဲ့တဲ့ဘကတမြအဖွဲ့ချုပ်ဥက္ခရကိုကျော်ကိုကိုမှလည်းဒီမိုကရေစီပညာရေးသပိတ်မှចောင်းသားတွေကိုလက်ရှိဦးသိန်းစိန်အစိုးရကဖမ်းဆီးထားတာဖြစ်တာကြောင့်ဒီကိစ္စကိုလက်ရှိအစိုးရကဖြေရှင်းသင့်တယ်လို့အခုလိုမှတ်ချက်ပေးထားပါတယ်။ဟမ်ကျွန်တော်ကဖြစ်စေချင်တာပြောရမယ်ဆိုရှင်ဒီအစိုးရဖမ်းဆီးထားတာဖြစ်တယ်။ဒီအစိုးရကပဲကျွန်တော်တို့အခုချင်းပြန်လွတ်တာအကောင်ဆုံးကျွန်တော်ကမလျှော့ဘူးအခုချင်းလွတ်အခုချင်းဒါသဘောကျဆုံးဘာလို့လဲဆိုတော့ဒါကျွန်တော်တို့မှအပြစ်မရှိဘူးဆိုအားလုံးသိတယ်ကျွန်တော်တို့တောင်းဆိုတာကနိုင်ငံရေးအာဏာမဟုတ်ဘူးပြည်ညာရေးစနစ်ဒီမိုကရေစီစနစ်ခုံမျိုးတိုးတက်ဖို့တောင်းဆိုတယ်အဲကျွန်တော်တို့ခုလိုဖန်စီရိုင်းနဲ့ဖန်စီတဲ့အတွက်ကြောင့်ရာဇဝတ်မှုကိုသူတို့ကိုယ်တိုင်ကျူးလွန်တာဖြစ်လို့ကျွန်တော်တို့ကမတရားဖန်စီခံရတာပဲဖြစ်တယ်သူကကျိုးချီတဲ့နေရာမှာကျိုးဖြီတဲ့သူကအဓိကပဲဒီအစိုးရကိုယ်တိုင်ဒီကျိုးကိုဖြီရဒါကျွန်တော်ဆိုလို့အဲ့မဲ့သူတို့ကထားခဲ့မယ်ဒီလုပ်ငန်းတွေအကုန်လုံးလောင်တက်မယ်ဆိုရအောင်လှစ်လို့ရှုပ်ပြီးတော့တွဲထားလွှဲခဲ့မယ်ဆိုရင်နောက်တက်တဲ့အစိုးရကဒါကိုကန့်တွဲဖြည့်ရှင်းရတော့ကန့်တွဲဖြည့်ရှင်းတဲ့အခါမှာလည်းဒီအစိုးရကဘယ်လိုမူပေါ်မှာရက်ပြီးဖြည့်ရှင်းတယ်လဲဆိုရင်ဒီမိုကရေစီနဲ့လူ့ခွင့်ရေးဆိုတဲ့စံနှုန်းတွေပေါ်မှာမူတွေပေါ်မှာရက်ပြီးတော့ဖြည့်ရှင်းတယ်ပြီးခဲ့တဲ့ယူကော့ဘွဲမှာတနိုင်ငံလုံးအတိုင်းအတာနဲ့အနိုင်ရရှိခဲ့တဲ့မျိုးသားဒီမိုကရေစီအဖွဲ့ချုပ်အစိုးရတက်လာပါကနိုင်ငံရေးအကျဉ်းသားများလှုပ်ပေးနိုင်မယ်လို့ထင်သလားဟုမေးမြန်းတဲ့အပေါ်မှာဘာကသာကြောင်းသောကောင်းဆောင်တွေကအခုလိုဖြစ်ကြခဲ့ပါတယ် NLD ကတကယ်တမ်းပေါ့နော်2015 2015ရေကောက်ပွဲကနေပြီးတော့ဒါပြည်သူလူထုရဲ့ဆန္ဒနဲ့အညီဖြစ်လာတဲ့အစိုးရကတော့ကျွန်တော်တို့ပြောခဲ့သလိုပဲပြည်သူရဲ့ဆန္ဒကိုမျက်ကွယ်ပြုမယ်မဟုတ်ဘူးလို့ကျွန်တော်ထင်တယ်ပြီးတော့ဒါ NLD အစိုးရမဖြစ်ခင်ပေါ့နော်ဒေါက်တာဆန်းစုကြည်ရဲ့ဒီပြောစကားတွေအရာကြည့်ရမယ်ဆိုလို့ရှိရင်လည်းဒါဒေတာဘတ်ကိုတကယ်ဖြစ်သင့်ဖြစ်တိုက်တဲ့ပညာရှင်တွေနဲ့ဒီတိုင်းပြည်အုပ်ချုပ်ရေးအတွက်ပေါ့နော်သူတို့စ조사သွားမှာရှိတာကိုကျွန်တော်တို့တွေ့ရတယ်အဲ့တော့ဟိုအရင်ဆိုးရဖက်ဆာရင်တော့အများကြီးပြောင်းလဲသွားလိမ့်မယ်ဆိုတော့ဒီနေ့မျောလိမ့်ပါတယ်ဟိုကျွန်တော်မျောလိမ့်ပါတယ်ဘာကြောင့်လဲဆိုတော့ဒီကနိုင်ငံတည်ဆောက်တဲ့အခါမှာအခုပြည်သူတွေတရလုံးကအားခဲထားတယ်ဒီဂျိုးဝဲကအပြိုင်လဲတစ်ခုဖြစ်သွားတာဆိုတော့လေတော်တော်များများလက်ခံထားတယ်ဒီပြောင်းလဲရနေစပြီးနိုင်ငံဟိုအားလုံးတည်ဆောက်ရတော့မယ်ဆိုအားခဲထားတဲ့အချိန်မှာဒီကိုယ်နိုင်ငံကောင်းစေခြင်းလို့ပဲဟိုကျိုးစားရင်းနဲ့အမြင်မတူလို့ထောင်သိမ်းချင်းချခံရတဲ့လူတွေလည်းနိုင်ငံတည်ဆောက်ရေးမှာပါဝင်ခွင့်ရှိတယ်လို့ဖွဲ့စည်းပေါင်းစုံလည်းပြောကြပြည်သူတွေလည်းလိုလားလဲဆိုဒီပြည်သူလိုလားတဲ့အစိုးရတက်လာရင်တော့ပြည်သူလိုလားတဲ့ကိစ္စကိုအကောင်းနဲ့ပေါ့ရုံးချိန်မှာမဖြုတ်ဖြုတ်အောင်နဲ့ဖန်ဆင်းခံចောင်းသားများနဲ့ဝန်ရံပြည်သူတွေကိုနိုင်ငံတကာကလူပုဂ္ဂိုလ်တွေနဲ့အဖွဲ့အစည်းတွေကအားပေးစကားရေးသားထားတဲ့စာတွေနဲ့ postcard တွေပေးပို့တာကိုမဖြုတ်ဖြုတ်အောင်ကလက်ခံရယူခဲ့ပါတယ်ဒီလိုအားပေးစာနဲ့ postcard တွေရရှိတာကြောင့်သူများတို့အတွက်ခွန်အားဖြစ်စေတယ်လို့မဖြူဖြူအောင်ကပြောပါတယ်
see Tinya Yetabega, Tandar in it, Winya do Kona Sego, Ubri, Poma, Tilitong, Tilinga, Tilikon, Tong Tong Nene, Nayanga, Kaguyone, Tayari Nune, Taya Yoma, Taya Sweso Tamu, Kola Niba Tanya Nibi Pipare. Now take Yong Tenguro, Tisimala Sangaya Nigo, Tenman Ting Sukevare. Nemananga Lu Queen Ye Commission Nine, Letta Loma, Petsako Tamara Sigane Jayuni Rapti, Lame Soya de Lettamaro. Poppy Lulate, where see the coop till Lazibo, Petzago, Lotogane, Duncan, Tom Martello, Commission Okata, Uwinaga, the morning and Luke Quinney Commission yet, Luke Quinney, a canna map your tar cabari. Jenny, Jim Patilo, take Canagaro, Disembala say any matta yame, Jenny Saya, Luke Quinney, go, Joseph Compute any name. Eric Canaguro, Jango 90 Daji, Sheep, Banda Hotel, Matsin Pagabi, Commission Gani, Patamazon, Zimbari, Luke Queen, Nip, Wale Pipari. General Aloma, we are a new yard. A two o'clock, I said, Queen. ညီမနိုင်ငံလူခွင့်ရေးကော်မရှင်ကိုအမြင်မရှင်းကြဘဲဝေဖန်တာတွေရှိပြီးကော်မရှင်ကအစိုးရရဲ့လွှမ်းမိုးမှုမကင်းမှုဆိုပြီးပြောတာတွေလည်းရှိသလိုကော်မရှင်ဟာလက်ရှိမှာသမရစီကနေဘတ်ဂျက်ယူနီယာပြီးပထမတစ်ခါဖွဲ့ရုံးကတော့အစိုးရကလူတွေပါလာကြောင်းလောက်ရတာတိတ်မလွတ်လက်တာမှန်တယ်လို့ဦးဝင်းမြကပြောပါတယ်အခုတစ်ခါပြန်ဖွဲ့ထားတဲ့ကော်မရှင်မှာတော့စိတ်ကြိုက်လူတွေနဲ့ဖွဲ့စည်းထားပ
ောပါတယ်2017ခုနှစ်စက်တင်ဘာလမှာလူ့ပြည်ကမရှင်ဘူးနိုင်ငံတော်သမ္မတကြီးရဲ့ဒုပိုင်ခွင့်အာဏာနဲ့ပထမဆုံးဆက်ပြီးတော့ပထမဆုံးဖွဲ့စည်းပေးခဲ့ပါတယ်အဲ့တော့အဲ့ဒီတော့တော့လည်းပဲကျွန်တော်တို့ကပုဂ္ဂိုလ်ရေးရဖွဲ့စည်းထားတာမျိုးဖြစ်တဲ့အတွက်ကြောင့်တိတ်ပြီးတော့မလွတ်လပ်ဘူးဆိုတော့ဝေဘာမှုတွေရှိခဲ့ပါတယ်နော်တစုံတူသောတိုင်းတာတီဒါတွေတွေကမှတ်ပါတယ်အဲ့တော့လွတ်လပ်မှုပြောရမယ်ဆိုသိကျပြပါတယ်ပေါ့နော်အဲ့နောက်တစ်ခုကနေပြီးတဲ့ကမ္ဘာပဒါရေးလွတ်လပ်မှုပေါ့နော်ကိုယ့်ဘာသာကိုယ် policy ကိုစီမံပြီးတဲ့ကမ္ဘာဆောင်ရွက်နေတဲ့ဆွဲသဘောပဲဖြစ်ပါတယ်ကျွန်တော်တို့ရဲ့ budget ကိုသမ္မတရုံးကပေးတယ်ဆိုရင်လည်းတို့ဒါလုံထုံးလုံနီးအရသာထိတ်ဆက်ထားခြင်းဖြစ်ပြီးတော့စီမံခန့်ခွဲလုပ်ဆောင်တာအလုံးဟာပို့ဟာနဲ့စီမံဆောင်ရွက်ခြင်းပဲဖြစ်ပါတယ်အခုတော့ပုံမှန်ပြီးတော့လွတ်လပ်လာအောင်ကျွန်တော်တို့ရဲ့ budget ကိုလို့လွတ်တော်ကနေဓာတ်ရိုက်ပေါ့နော်ကျွန်တော်တို့ချပေးဖို့ကိုလည်းပဲကျွန်တော်တို့မူအားဖြင့်သဘောတူပြီးအဲ့တော့အခုထပ်ဖွဲ့စည်းမယ်ဒီလွတ်တော်အစ်စ်ကစပြီးတော့ကျွန်တော်တို့ရဲ့ budget ကလွတ်တော်ကနေပြီးတဲ့အခါမှာဓာတ်ရိုက်ရမှာဖြစ်ပါတယ်ဒါဟာဘယ်လိုလွတ်လပ်သွားလဲဆိုတဲ့အနေအထားရှိပါတယ်ကော်မရှင်ကတော့လက်ရှိမှာအကြံပေးအနေနဲ့ပဲလုတ်ကင်နေရတာဖြစ်တယ်လို့လဲဦးဝင်းများကအခုလိုပြောထားပါသေးတယ်ကျွန်တော်တို့ရဲ့လုပ်ပိုင်ခွင့်ဟာအကြံပေးပိုင်ခွင့်ပဲရှိတယ်ကျွန်တော်တို့တိုင်ကြမယ်တိုင်ကြချက်တွေကိုစစ်စစ်မယ်စစ်စစ်ပြီးတဲ့အခါကျတော့လိုအပ်လို့ရှိရင်ကျွန်တော်တို့အကြံပြုခြင်းနဲ့သက်ဆိုင်ရာဝန်ကြီးဌာနတွေကိုပို့ရတယ်အဲ့တော့သက်ဆိုင်ရာဝန်ကြီးဌာနကနေပြီးတော့ဒါဝန်နဲ့ပြီးတဲ့အခါမှာအပြေရှားကုစားဆောင်ရွက်ပေးဖို့တာဝန်ကကျွန်တော်တို့ကရှိပါတယ်နော်ဒါလေးကိုကျွန်တော်တို့ဆောင်ရွက်နေခြင်းပဲကျွန်တော်တို့ဖြစ်ပါတယ်ပြီးတော့နောက်ဆုံးထုတ်ပြန်ထားတဲ့ကျွန်တော်တို့ထုတ်ပြန်ချက်မှာတော့ပေါ့နော်အဲ့ဒီမှာကျွန်တော်တို့ဘက်ကနေရတဲ့ចောင်းသားတွေရဲ့နော်ပါဝင်ပြီးတဲ့ကံမှာကိုကိုဟိုအပိနေတဲ့ပုံကူများရဲ့ကိုလွှတ်ပေးဖို့ဆိုပြီးတော့ကျွန်တော်တို့ပါကြတင်ပြထားပါတယ်ကျွန်တော်တို့ရဲ့အခွင့်အရေးကမရှင်ဆိုတော့ဆိုတာတင်ပြလူပဲပေါ့နော်အကြံပြုပိုင်ခွင့်ပဲကျွန်တော်တို့ကရှိတယ်နော်ဥပဒေကြောင့်အရာကျွန်တော်တို့သဘောတရားတဲ့လုံဆောင်ပိုင်ခွင့်ရတော့ကျွန်တော်တို့မရှိဘူးဒါကြောင့်မို့လို့ကျွန်တော်တို့အနေနဲ့အကြံပေးချက်ကိုနိုင်ငံတော်ဘက်ကဆောင်ရွက်ပါမှလည်းပဲပေါ့နော်သူတို့လူပြောက်သွားမယ့်အနေအထားမျိုးမှာရှိပါတယ်ဒီဇင်ဘာလ10ရက်နေ့မှာကြာရောက်မဲ့လူအခွင့်အရေးနေ့ကိုကြိုဆိုတဲ့အနေနဲ့မြန်မာနိုင်ငံလူအခွင့်အရေးကော်မရှင်ကဒီဇင်ဘာလ10ရက်နေ့မှာလူအခွင့်အရေးနေ့အခမ်းအနားကိုကျင်းပခဲ့ပါတယ်အဲ့ဒီအခမ်းအနားကိုရန်ကုန်တိုင်းဒေသကြီးဝင်းကြီးချုပ်ဦးမြင့်စွေတက်ရောက်ပြီးအဖွင့်အမှားစကားပြောကြားခဲ့ပါတယ်။ MPD ကလည်း9လုံးပူ6လုံးပူ5လုံးပူ4လုံးပူအစရှိတဲ့နံပါတ်အလှ SIM ကတ်တွေကိုလေးလံစနစ်နဲ့ရောင်းချသွားဖို့ရှိရလို့ဒီဇင်ဘာလ9ရက်နေ့ကဘူအောင်ကျော်လမ်းမှာရှိတဲ့ MPD ရုံးချုပ်မှာပြုလုပ်ခဲ့တဲ့သတင်းစာရှင်းလင်းပွဲမှာ MPD ကတာဝန်ရှိသူတဦးကပြောကြားခဲ့ပါတယ်။လေးလံတင်ရောင်းချတာကိုဒီဇင်ဘာ19ရက်နေ့မှာရန်ကုန်မြို့ပတ်ရာရဲ့ဟိုတယ်မှာပြုလုပ်မှာဖြစ်ပါတယ်။ဖုန်းလုံးရေပေါင်း80ခန့်ကိုလေးလံတင်ရောင်းချပြီးတဦးကို10လုံးအထိလေးလံဆွဲနိုင်မှာဖြစ်ပါတယ်။လေးလံတင်ရောင်းချတဲ့ဆင်ကပ်တွေရဲ့ကြံခင်းဈေးကို75သိန်းသတ်မှတ်ထားပြီးပက်ကေ့သတ်မှတ်ထားတဲ့ဆင်ကပ်တွေကိုတော့ကြံခင်းဈေး78သိန်းသတ်မှတ်ထားပါတယ်။လေးလံတင်ရောင်းချမဲ့ဖုန်းနံပါတ်အလှတွေကိုဝယ်ယူမဲ့သူတွေဟာ
ဘဏ်အကောင့်အမည်လိပ်စာဖုန်းနံပါတ်နိုင်ငံသားစီစီရေးကပ်ပြားမိတူကုမ္ပဏီအမည်ယာရူးတို့နဲ့အတူ Vanity Myanmar's F myanmaremc.com ဒါမှမဟုတ်ဖုန်းနံပါတ်3915631339ကိုပေးပို့လျှောက်ထားရမှာဖြစ်ပါတယ်။ဒီလိုလေးလေးစနစ်နဲ့စင်ကပ်ရောင်းချရတာနဲ့ပတ်သက်ပြီး MPT ကတာဝန်ရှိသူဒုတိယအရာရှိချုပ်ဦးနိုင်ကိုကအခုလိုပြောပါတယ်။ဒီကျွန်တော်တို့6လုံးတွဲ9လုံးတွဲတွေကကျွန်တော်တို့ဟို10ခုလောက်အထိရှင်းနိုင်ပါတယ်။နောက်ပြီးတဲ့အခါကျတော့မှကျွန်တော်တို့ဟို package ပေါ့နော်9လုံးတွဲနဲ့ package လေးတွေကတော့ကျွန်တော်တို့က14 package နဲ့ဆိုတော့စုစုပေါင်း80လောက် option 80လောက်ရှိနိုင်ပါတယ်။ဒီလလန်ပွဲကနေစုစုပေါင်းရောင်းချမှု7,000ကျော်လောက်ရနိုင်တယ်လို့ခန့်မှန်းထားကြောင်းလဲဦးနိုင်ကိုကဆက်လက်ပြောပါတယ်ကျွန်တော်တို့အဲ့9လုံးနဲ့6လုံးနဲ့ကိုကျွန်တော်ကဂျန်ကင်းစေးကို15သိန်းသတ်မှတ်ထားပါတယ်ဟောနောက်ခုနပြောတဲ့ဟို package ပေါ့နော်9လုံးတဲ့ package လေးတွေကိုဟိုကျွန်တော်တို့ဂျန်ကင်းစေး18သိန်းခွဲသတ်မှတ်ထားပါတယ်တို့အမြတ်ကတော့ကျွန်တော်ခုနပြောဆိုကျွန်တော်တို့ရဲ့ပြန်ခင်းစီးတော့အကုန်လုံးကြီးညာထားပြီးသားပေါ့နော်ဒီပေါ်မှာမူတည်တော့ပဲခုနပြောသလိုခုနကြိုက်ရင်ကြိုက်သလိုပေးသွားမှာဖြစ်တဲ့အတွက်အမောင်းကတော့ကျွန်တော်တို့ဘယ်လိုခေါ်မလဲခံမှန်းမှုအတိအကျကတော့ပြောရခက်ပါတယ်ဒါပေမဲ့လည်းကျွန်တော်တို့ခံမှန်းတဲ့အားတော့ဟာလာ3,000ပေါင်ဝင်းကျင်တော့ရလိမ့်မယ်လို့ကျွန်တော်တို့ကမှန်းထားပါတယ်လေးလန်တင်ရောင်းချမှုကရရှိလာတဲ့ငွေတွေကိုမန္တလေးမြို့ဖောင်တော်ဦးဖုံးတော်ကြီးတင်ပညာရေးကျောင်းနဲ့ဆက်ဆက်ပတ်သက်တဲ့ကျေးလက်ဒေတာဘက်ကဖုံးတော်ကြီးတင်ပညာရေးကျောင်းပေါင်း90ကိုလျှင်စင်ပြီးလှူဒန်းသွားမယ်လို့ဆိုပါတယ်။လေးလံတင်ပွဲတက်ရောက်လူသူတွေအနေနဲ့ဒီဇင်ဘာ15ရက်နောက်ဆုံးထားပြီးလျှောက်ထားရမှာဖြစ်ပါတယ်။ဒါအပြင်နံပါတ်အပူအလှတွေကို website မှာကြိုတင်ဖော်ပြပေးသွားမှာဖြစ်ပြီးလေးလံဆွဲလူသူတွေအနေနဲ့ဒီဇင်ဘာလ15ရက်နေ့နောက်ဆုံးထားက benedictinnumbers@myanmaremc.com ကိုလျှောက်ထားရမှာဖြစ်ပါတယ်။